ငါးချိန်မြောက်လာပြီးတော့ဝယ်ယူအားပေးသွားတဲ့9သိန်းကျော်တန်ဘန်းလေးနဲ့မိတ်ဆက်ပေးရင်းနဲ့ပေါ့နော်အရန်လာတဲ့အမကြီးတဲ့ဟုတ်တယ်ချစ်ဆုံးကြီးနနီစီကနေပေါ့နော်ဝယ်ဘူးတဲ့သူတိုင်းပေါ့ဒီစကားပြောကြတာဖြစ်ပြီးတော့ချစ်ဆုံးလေးနဲ့နနီစီကဝယ်ဘူးပြီးတော့ပေါ့နော်နနီရဲ့ပစ္စည်းလေးလှချောင်းကိုအခုလိုမျိုးဝင်းရံပေးရတဲ့အများကြီးကျေးဇူးတင်တယ်လို့ပေါ့နော်ဒါလေးရလေပေါ့နော်နယ်ဘက်ကိုပို့ပေးရမယ်9ချိန်မြောက်9သိန်းကျော်တန်ဘန်းကြီးဖြစ်ပါတယ်ဒီထဲမှာဘာလေးတွေပါလဲဆိုတာရဲ့ပြီးတဲ့အခါကျတော့တကယ်လို့မှာ online business လုပ်ဖို့ပေါ့နော်ရွှေနဲ့တရားခိုင်လုံးတူတဲ့ပစ္စည်းလေးတွေကိုပစ္စည်းမှန်ဈေးနှုန်းမှန်နဲ့ပေါ့နော်တကယ်ကိုမှအစ်စ်အမှန်နဲ့ရောင်းချရတဲ့သူတိုင်းနွေနဲ့လက်တွဲဖို့ရတယ်နွေ recommend ပေးခြင်းနဲ့ဘာဖြစ်လို့လဲဆိုတော့နွေရဲ့ပစ္စည်းလေးတွေကဝယ်တဲ့သူတိုင်းအရန်ကြိုက်တယ်ပြီးတော့ပေါ့နော်ဒီထဲမှာအထက်အပြင်မှာပို့ပြီးတော့လှတဲ့ကာလာက16ပဲရေကာလာပဲရွှေအစ်စ်ကုန်တင်ပေးထားတာဖြစ်ပြီးတော့ပေါ့နော်ရွှေနဲ့တရားရခိုင်လုံးတူတဲ့ပစ္စည်းလေးတွေဖြစ်ပါတယ်ဒါလေးဆိုလို့ရတယ်ပေါ့နော် best seller ဖြစ်တာပေါ့တစ်ချိန်လုံးဘယ်ဖြစ်ပဲခါမှမမျိုးတော့တဲ့လက်ကောက်လေးဖြစ်တဲ့တော့ပေါ့နော်ရောက်တဲ့ကုန်နဲ့ခွေးတစ်ထောင်ရောက်လဲကုန်နဲ့ခွေးတစ်ထောင်ရောက်လဲကုန်နဲ့အဲ့လိုမျိုးလက်ကောက်လေးဆိုလို့ရတယ်ဒီလက်ကောက်လေးရောက်ပေါ့နော်ခွင်း30ပါတယ်ပြီးတဲ့အခါကျတော့ပေါ့နော်တခွင်းချင်းကိုမြန်မာငွေကျပ်9000ကျပ်နဲ့ရောင်းချပေးတယ်ခွင်း30ကနေစပြီးလက်ကားဆေးပေးတယ်ဟောလိုမျိုးညာနန်းတွေလက်ကောက်လေးကခွင်း20ပါပါမယ်ချစ်ဆုံးလို့သူ့ရဲ့အယောင်ထွက်လေးရတယ်ဒီထဲမှာထဲပေါ့နော်အပြင်မှာတောင်ပို့လာပြီးတော့ရွှေရွှေသားနီးနေမာလေးဝါနေမာလေးလုံးဝစိတ်ပူစရာမလိုရွှေနဲ့တရားခိုင်တော့တူတဲ့ပစ္စည်းလေးတွေကိုဒါနည်းနည်းရွေးချယ်ပြီးရောင်းချပေးတာဖြစ်ပြီးတော့ပေါ့နော်နောက်ထပ်ကျတော့ချစ်ဆုံးလို့ရေတကယ်ကိုမှပေါ့နော်ချစ်ကိတ်ကြိုက်တဲ့ပေါ့နော်လက်စွပ်ဆိုရင်တော့ကြည့်မှကြိုက်တဲ့ပေါ့နော်တစ်လုံးကြောက်ကိုမှကြိုက်တဲ့ချစ်ဆုံးလေးတွေအတွက်ပေါ့နော်ဒီလိုမျိုးလက်စွပ်ကလေးက10ခွင်းပါမယ်ပြီးတဲ့အခါကျတော့ပေါ့နော်ဘူးလီရေးအသားတစ်စိတ်ပါတယ်ပြားအောင်ချစ်နက်ကက်ဒီလိုမျိုးပေါ့နော်ဒီနက်ကက်တွေဆိုလို့ရင်ချစ်ဆုံးလေးရွှေနဲ့တရားခိုင်တော့တူပြီးသားပြင် daily ဝတ်လို့ရတယ်အနည်းဆုံး6လလောက်ထိဝတ်လို့ရတယ်ဒီပြားအောင်နက်ကက်ပေါ့နော်ဒီမှာအသားတစ်စိတ်ပါတယ်ဘူးလီရေးအသားတစ်စိတ်နဲ့ပေါ့နော်ဒီနက်ကက်က10ရန်ပါမယ်ပြီးတော့နနေ့လည်းဘေးမှာဆွဲထားတဲ့ပေါ့နော်တူးကာလာကျိုးလေးပါချစ်ဆုံးလို့တကယ်ကိုမှပေါ့ဒါအစ်စ်လက်ရအတိုင်းကိုမှထုတ်ထားတဲ့ပေါ့နော်အိမ်ကအစ်စ်နဲ့ရောထားရင်တော့မှားသွားနိုင်တဲ့အနေအထားကြီးပေါ့နော်ဒီလိုမျိုးတူးကာလာဂျိုးလေးက9ကုန်းပါပါတယ်ချစ်ဆုံးနဲ့ဒါလေးအကုန်လုံးစုပေါင်းကိုမှနော်မြန်မာငွေကျက်ပေါ့နော်6သိန်းမပြည့်တဲ့ငွေအမောင်းနဲ့ရောင်းချပေးလိုက်တာဖြစ်တဲ့အတွက်ကျတဲ့ချစ်ဆုံးလေးရတယ်ပေါ့နော် online business လုပ်ဖို့တကယ်ကိုမှ confidence ရှိတဲ့စီးပွားရေးတစ်ခုကိုရက်တည်ခြင်းနဲ့ဆိုရင်ဟောလိုမျိုးအကြီးအသွေးကောင်းတဲ့ပစ္စည်းလေးတွေကိုရွေးချယ်ဝယ်ယူမှတာလေချစ်ဆုံးလို့ရရောင်းရဝယ်ရတာအရန်လွယ်ကူမှဖြစ်တဲ့အတွက်ပေါ့နော်အခုလိုမျိုးပဲတော့ထပ်တလဲလဲအယုံကြည်စွာနဲ့ဝယ်ယူအားပေးတဲ့ညီမလေးတွေကိုလည်းကျေးဇူးများကြီးလို့ညနေကိုဝင်းရံပေးနေကြတယ်ချစ်ဆုံးလေးတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဒါလေးတွေကိုရောင်းချပေးတဲ့အခါမှာညနေကတော့ဒလီရောက်တဲ့မြို့တိုင်းကိုအိမ်ရောက်ငွေချစ်စနစ်နဲ့ရောင်းချပေးတော့ညားလဲပေါ့နော်လက်ကားဝယ်တော့မယ်ဆိုရင်တော့ငွေစီရန်တဝက်ယူပါတယ်စီရန်တဝက်ရောက်ပြီးဆိုတာနဲ့ပေါ့နော်ကျန်တဲ့တဝက်ကိုပစ္စည်းရောက်မှပေးချင်ရမှာဖြစ်တဲ့အတွက်ပေါ့နော်အခုလိုမျိုးပဲယုံကြည်စွာဝယ်ယူအားပေးတဲ့သူတိုင်းကိုလည်းကျေးဇူးအများကြီးတင်လို့ပေါ့နော်ဒီပါကဝယ်တော့မယ်ဆိုရင်တော့ငွေကြိုးလွှဲရပါတယ်ငွေလွှဲလေးရောက်ပြီးဆိုတာနဲ့သက်ဆိုင်ရာကာကိုလေးနဲ့အပြီးတော့ချစ်ဆုံးတဲ့လက်ထက်ကိုတပတ်10ရောင်းကြောင်းလဲသတင်းကောင်းလေးပိုင်းရင်းနဲ့ပေါ့နော်ဒလီကာလေးမြတ်ကြိုလွယ်လို့စုံးမာလာလို့လုံးဝမတွေးပါနဲ့ယုံကြည်စွာနဲ့ဒီမျက်နှာကြီးနဲ့ရောင်းချနေတာဖြစ်တဲ့ယုံကြည်စွာအားပေးလို့ရပါတယ်ရှင်